အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့နေ့စဉ်ရက်ဆက်အပြောင်းရွှေ့သတင်းတွေဘယ်ကစားမတွေပြောင်းကြမယ်ဘယ်ကစားမတွေကပြောင်းဖို့လုပ်နေလဲဆိုတဲ့သတင်းတွေတောက်လျှောက်တက်နေတဲ့အချိန်ကျွန်တော်တို့ Premier League Club အသင်းကြီး6သင်းကသူတို့တယောက်စီကိုတော့တကယ်ကို pressure ပေးပြီးခေါ်နေကြတယ်သူတို့လိုချင်တဲ့ကစားမတွေကရှိထားပြီးသားသူတို့လိုချင်တဲ့ကစားမတွေကိုခေါ်ထားပြီးသားဒါပေမဲ့လည်းသူတို့တကယ်ခေါ်ချင်တဲ့သူတို့တကယ်ကိုစိတ်ဝင်စားတဲ့ကစားမတွေလည်းရှိတယ်အဲ့ဒီကစားမတွေရဲ့အကြောင်းကိုကျွန်တော်ဒီနေ့ပြောပြခြင်းနဲ့ဆိုတော့ Premier League ကထိပ်သီး6သင်းဖြစ်ကြတဲ့ Manchester United, Manchester City, Chelsea, Liverpool, Arsenal နဲ့ Tottenham Hotspur တို့6သင်းကအမှန်တမ်းပြောရင်လက်ရှိကမ္ဘာမှာလည်းငွေသုံးနိုင်တဲ့6သင်းပဲတစ်ဖက်က Paris Saint-Germain ကိုဖယ်လိုက်လို့ရှိရင်ဥရောပမှာ Premier League Club သင်းတွေရဲ့ရုပ်သံဝင်ငွေ Premier League Club သင်းတွေရဲ့လက်ရှိဝင်ငွေရရဟာကမ္ဘာမှာအတောင်တင်းဆုံးအသင်းဖြစ်နေတဲ့အတွက်ဒီသင်းတွေကပဲကစားမတွေကိုအများကြီးခေါ်နိုင်ကြတယ်ဒီနေရာမှာလက်ရှိဈေးကွက်အနေထားအရ Premier League အသင်းကြီးတွေအားလုံးလိုက်နေကြတဲ့သူတို့စိတ်ကြိုက်သူတို့လိုချင်တဲ့ကစားမတွေရှိကြတယ်နံပါတ်1အနေနဲ့ဆိုရင်တော့ Manchester City သင်းကိုပြောရအောင်ပါ Manchester City သင်းကလက်ရှိမှာသူတို့အသင်းကဒီနေ့နွေရာသီသူတို့ရဲ့အဓိက target က Harry Kane ဖြစ်တယ် Harry Kane ကိုသူတို့အရန်ကိုလိုချင်တယ် Kane ကိုလိုချင်တဲ့အဓိကအချက်ကဘာလဲဆိုတော့ Harry Kane ရဲ့အတွေ့အကြုံနောက်အသင်းကိုဥဆောင်နိုင်စွမ်းရှိသလိုအထောင်တိုက်စစ်မှုသာမကလိုအပ်ရင်နံပါတ်10 role ကပါကောင်းကောင်းကစားနိုင်သလိုသူ့ရဲ့ဖန်တီးပေးမှုကလည်းတိုက်စစ်မှုတစ်ယောက်နဲ့မတူညီလောက်အောင်ကိုတော်တော်လေးကောင်းတဲ့အတွက်ကြောင့် Harry Kane ကိုသူတို့ဘက်ကလိုချင်တာဆိုတော့ Man City က Kane ကိုဘယ်လောက်ထိလိုချင်လဲဆိုရင်သူတို့ရဲ့ကစားမ4ယောက်ကိုသူတို့ထည့်ပေးထားတယ် Gabriel Jesus ရဲ့ Riyad Mahrez ရဲ့ Raheem Sterling နဲ့ Bernardo Silva 4ယောက်ပေးထားတယ်အဲ့4ယောက်ထဲကတယောက်ယောက်ကိုသာ Tottenham ဘက်ကလိုချင်တယ်ဆိုရင်အဲ့4ယောက်ထဲကတယောက်ယောက်ကိုပေးပြီးတော့ပေါင်တန်း90ပေးမယ်လို့ဆိုထားတယ်ဒီနေရာမှာအင်္ဂလန်မီဒီယာတွေနဲ့တစ်ဖက်ကအင်္ဂလိပ်ကစားမတွေရဲ့အဆိုအရ Harry Kane ကိုယ်တိုင်ကအင်္ဂလန်လူပေးစဉ်အသင်းနဲ့ယူရိုပွဲအပြီး holiday သွားတဲ့အခါမှာရောပြန်လာရင် Tottenham ကိုတော့မလာဘဲနဲ့ Manchester City ကိုအပီးသက်ပြောင်းဖို့အထိကိုသူစဉ်းစားထားတယ်ဒါသူ့ရဲ့အသင်းပေါ်တွေကိုလည်းပြောထားပြီးတော့ Harry Kane အနေနဲ့အသင်းပြောင်းသွားဖို့ကိုကြိုးပမ်းနေတယ် Spurs အသင်းကို Man City ကကမ်းလှမ်းထားတာကအစောပိုင်းတုန်းကတန်းတရာနဲ့ကမ်းလှမ်းထားတယ်ဒါပေမဲ့လည်းသူတို့အနေနဲ့ Kane ဟာတန်းတရာထက်ပိုပြီးတော့ဈေးမပေးရနိုင်ဘူးလို့သူသတ်မှတ်ထားပုံရတယ်အဲ့အတွက်ကြောင့်ခုနပြောတဲ့ Raheem Sterling ရဲ့ Bernardo Silva ရဲ့ Gabriel Jesus ဒါမှမဟုတ်ရှင်ရင် Riyad Mahrez တို့4ယောက်ထဲကတယောက်ယောက်နဲ့သူတို့ဘက်ကအလိုက်ပေးပြီးတော့တန်း90ပေးမယ်ဆိုရင်ဖြင့် Kane ကိုခေါ်နိုင်ဖို့သူတို့ဘက်ကမျှော်လင့်နေတယ်ဒီနေရာမှာ Tottenham ကရောလက်ခံမလားဒီပြောင်းရွှေ့မှာ Spurs အသင်းကို Manchester City အသင်းက pressure ပေးထားသလိုကစားမကိုယ်တိုင်ကလည်းပြောင်းချင်နေတယ်နောက်ထပ်ပြောင်းရွှေ့တစ်ခုက Chelsea ပေါ်အားလုံးလည်းသိထားတဲ့အတိုင်း Chelsea က Haaland ကိုအရန်လိုချင်တယ်အခုကျွန်တော်တို့ German သတင်းစာ Kicker နဲ့ Italy media တွေရဲ့အဆိုအရ Borussia Dortmund ရဲ့လူငယ်တိုက်စစ်မှုကို Chelsea သင်းကယူရိုတန်း150နဲ့ကန်လန်းဖို့အသင့်ရှိနေတယ်တန်း150နဲ့စတင်ကန်လန်းမယ်လို့လှုပ်ထားတယ်ပြီးခဲ့တဲ့ရက်ပိုင်းတော့က Chelsea က Tammy Abraham အပါအဝင်ကစားမအလိုက်ပေးပြီးတော့ကန်လန်းထားတာကို Borussia Dortmund ကညှင်းဆန်ထားတယ်လက်ရှိမှာတော့ခုနမီဒီယာနှစ်ခုရဲ့အဆိုအရ Chelsea က Haaland ကိုရဖို့ယူရိုတန်း150ပေါင်135တန်းထိပေးပြီးတော့ကန်လန်းဖို့အသင့်ရှိနေသလိုတစ်ဖက်မှာလည်း Borussia Dortmund လုံးဝကိုညှင်းဆန်လို့ခက်ခဲနိုင်တဲ့အခြေမျိုးတွေနဲ့ကန်လန်းမယ်လို့ဆိုထားတယ်ဒီနေရာမှာ Haaland ရဲ့အပြောင်းရွှေ့မှာအဓိကခရာချသူက Agent Mino Raiola ပဲဖြစ်တယ် Mino Raiola ကို Chelsea ကသူတောင်းဆိုတဲ့ယူရိုတန်း40ပေးမှာလားတစ်ဖက်မှာရော Haaland ကိုယ်တိုင်ကရော Premier League ကိုပြောင်းဖို့အလိုရှိပါမလားဒီနေရာမှာ Haaland က Jadon Sancho နဲ့အရန်ရင်းနေတဲ့သူဖြစ်တော့ Sancho ကို United ကိုရောင်းလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ Haaland ကတော်တော်လေးတော့ပေါက်နေတယ်။ဘာကြောင့်လဲဆိုတော့သူနဲ့ Sancho နဲ့အတွဲဟာတော်တော်လေးနားလည်မှုရှိတဲ့အချိန်မှာသူ့ရဲ့တွဲဘက်ကစားမကိုရောင်းထုတ်လိုက်တဲ့အတွက်ကြောင့် Jadon Sancho ရဲ့ထွက်ခွာသွားမှုကို Haaland ကစိတ်ပြက်နေတယ်။လက်ရှိနေထားရကျွန်တော်တို့သိထားတာတော့ Chelsea သင်းကပေါင်135တန်းယူရိုအပြင်တန်း150နဲ့ငွေသားကြီးပဲကန်လန်ထားတယ်။စောပိုင်းတုန်းကတော့ Callum Hudson-Odoi တို့ Timo Werner အပါအဝင် Chelsea သင်းကသူတို့ရဲ့ကစားမတွေအလိုက်ပေးပြီးတော့ကန်လန်းမှုတွေပြုလုပ်ထားပေမဲ့ဒါ Borussia Dortmund ကညှင်းဆန်ထားတယ် Tammy Abraham ဆိုရင်လည်း Dortmund ကလုံးဝမလို့ချင်လို့ Timo Werner ကိုလည်းစိတ်ဝင်စားမှုမရှိဘူးလို့ပြောထားတော့ဒီပြောင်းရွှေ့ကငွေသားကြီးပဲတည်တံ့ဖြစ်သွားဖို့ရှိသလို Chelsea ရဲ့အရန်ကိုခေါ်ချင်နေတဲ့နွေရာသီရဲ့နံပါတ်1ပြစ်မှတ်ကစားမပဲဖြစ်တယ် Tottenham Hotspur ပေါ် Tottenham Hotspur ကအခုဆိုရင် Atlanta ရဲ့ဂိုးသမားကိုသဘောတူညီမှုရပြီတစ်ဖက်မှာလည်း Sevilla ရဲ့လူငယ်ကစားမလေးကိုလည်းသဘောတူညီမှုရပြီဆိုတော့ Spurs ရဲ့အားကစား director တစ်ဖြစ်သူဟာသူ့ရဲ့စွမ်းဆောင်ရည်နဲ့အတူထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်နေတယ်34နှစ်ရွယ်ရှိတဲ့ Hugo Lloris နေရာမှာအစားထိုးဖို့အတွက် Atlanta ရဲ့ Italy ဂိုးသမားကိုအစားထိုးခေါ်ယူနိုင်ပြီဖြစ်တယ်ဒါပေမဲ့ Tottenham တကယ်လိုချင်နေတဲ့သူကနောက်ခံလူပဲဖြစ်တယ်
အဲ့ဒီနောက်ခံလူကသူတို့မှ2ယောက်ယာထားတဲ့မီလန်ရှခရီညာနဲ့နောက်တစ်ယောက်ကတော့ Christian Romero ပေါ့ Christian Romero ကတော့ပိုပြီးဖြစ်နိုင်ခြေရှိတယ်။ဘာကြောင့်လဲဆိုတော့မီလန်ရှခရီညာကိုသူတို့ပြီးခဲ့တဲ့နေရာဒီလုံးကအင်တာမီလန်စီကိုတရားဝင်ကန်လန်ခဲ့တယ်။အင်တာမီလန်ကတန်း60လောက်ထိတောင်းတဲ့ချိန်ထော်တနမ်ကတန်း50လောက်ပဲပြီးတဲ့အခါမှာအဲ့ဒီအပြောင်းရွှေ့ပြတ်သွားတယ်။အခုကျတော့ထော်တနမ်ဟော့စပါကမီလန်ရှခရီညာကိုစိတ်ဝင်စားဆဲဖြစ်ပေမဲ့တစ်ဖက်မှာတော့ Christian Romero ကိုသူတို့ဘက်ကပို့ပြီးတော့ခေါ်ခြင်းတဲ့သဘောရှိတယ်။အသက်23နှစ်ရွယ်ရှိတဲ့အာဂျင်တီးနားနောက်ခံလူဟာကိုပါအမေရိကပြိုင်ပွဲမှာခြေစွမ်းပြခဲ့တဲ့အတ္တလန်တာအသင်းမှာကစားနေသူလည်းဖြစ်တယ်။သူ့အနေနဲ့ဒါ Juventus ကနေ200တီတီငါးနဲ့လာကစားနေတဲ့အတွက်ကြောင့်ဒီပြောင်းရွှေ့မှာစပါအသင်းအနေနဲ့ Juventus နဲ့ဆက်သွယ်ရမှာဆိုတော့ဒီပြောင်းရွှေ့အနေထားရ Tottenham အသင်းကလက်ရှိမှာ Christian Romero ကိုယူရို35တန်းကနေတန်း40ကျကန်လန်ဖို့ရှိတဲ့ခါမှာစပါအသင်းအနေနဲ့နောက်ခံလူကိုတကယ်ကိုလိုနေတယ်ဒီနေရာမှာ Tottenham ဘက်ကကန်လန်ထားတဲ့တခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒါဗစ်ဆင်ဆန်းချက်ကိုပါအလိုက်ပေးပြီးတော့ Christian Romero ကိုပါကန်လန်ဖို့အသင်းကြိုးပမ်းနေတယ်ငွေသားအပြင်ဒါဗစ်ဆင်ဆန်းချက်ပါအလိုက်ပေးမယ်လို့ပြောထားတဲ့အခါတကယ်လို့များအဲ့ဒီအပြောင်းရွှေ့သားတကယ်ကန်လန်မှုဖြစ်လာခဲ့ရင်ထော်တနမ်ရဲ့ကာလမှုကိုလက်ခံသွားပွဲရှိတယ်ဆိုတော့ဒါကထော်တနမ်ဟော့စပါကအရန်လိုချင်နေတဲ့ကစားမနောက်တစ်ယောက်ကတော့ဒါလီဗာပူးအသင်းကဂျာရက်ဘိုဝင်ပေါ့ထူးထူးခြားခြားဂျာရက်ဘိုဝင်တက်လာတယ်ဒါပေမဲ့လီဗာပူးအနေနဲ့သူတို့လိုချင်တာကကီလီယန်အမ်ဘပေမှာအမ်ဘပေပဲဒါပေမဲ့လေအခုလောလောဆယ်မှာရောဘတ်တိုဖမီနိုကိုသူအနေနဲ့ရောင်းချဖို့သတင်းတွေတက်နေတဲ့စာချုပ်သစ်တက်တန်းတိုးဖို့တောင်မှဖမီနိုဟာမသေးကြတော့တဲ့အချိန်စာချုပ်တက်တန်းကလည်း2နှစ်ပဲကျန်တော့တယ်အဲ့အချိန်မှာရောဘတ်တိုဖမီနိုကိုထုတ်ပြီးတော့ဒီယိုဂိုဂျိုတာကိုအထောင်ထားပြီးတော့မှနောက်ထပ်တောင်ပန်ကစားမတစ်ယောက်ကိုသူတို့ခေါ်ခြင်းနဲ့အဲ့ခေါ်ဖို့လုပ်တဲ့သူကဂျယ်ရက်ဘိုဝင်ဖြစ်တယ်ဝက်ဆန်အသင်းကတောင်ပန်ကစားမဖြစ်တယ်ဘိုဝင်ကပြီးခဲ့တဲ့ရာသီဝက်ဆန်ကိုရောက်လာတဲ့အချိန်တကယ်ကိုခြေစွမ်းပြသူဖြစ်ပြီးတော့ဒေးဗစ်မွိုက်စ်ကအရေးပါတဲ့ကစားမဖြစ်တယ်အဲ့ကစားမကိုယာဂန်ကလော့ကလည်းသဘောကျသလိုလီဗာပူးအသင်းကလည်းသူတို့အသင်းမှာစုဖြစ်နိုင်တယ်လို့သူတို့ဘက်ကယူဆထားတယ်ဒီကစားမရဲ့အနေထားကဘဲတန်ကစားမဖြစ်လို့မိုဆာလက်နဲ့ထပ်သွားနိုင်ပေမဲ့လည်းဆာလက်ကိုပဲအထောင်ထားပြီးတော့မှသူ့ကိုမိုဆာလက်ရဲ့နေရာမှာထားကစားလို့ရလို့သူဟာကောင်းကောင်းတိုက်စစ်ပိုင်း3နေရာလုံးကိုကောင်းကောင်းကစားနိုင်ပြီဖြစ်လို့လီဗာပူးအနေနဲ့အရန်ကိုခေါ်ချင်နေတဲ့ကစားမဖြစ်တယ်လီဗာပူးအတွက်ဒါနွေရာသီမှာတာဂက်ထားတာပေါ့တကယ်လည်းလီဗာပူးကသူတို့လိုချင်တာကဂျီနီဗိုင်နယ်တန်ရဲ့နေရာမှာအစားထိုးမဲ့သူဒါပေမဲ့ဗိုင်နယ်တန်ရဲ့နေရာမှာအစားထိုးမဲ့သူကိုရှာဖို့ခက်တဲ့အတွက်ကြောင့်တိုက်စစ်ပိုင်းကိုပဲသူဖြည့်ဖို့ကြိုးပမ်းလာတယ်နောက်ထပ်တစ်ယောက်ကတော့ James Maddison ပါ James Maddison ကိုခေါ်ချင်တဲ့အသင်းက Arsenal အသင်းပဲဖြစ်တယ် Arsenal အသင်းကဒါ Leicester City ရဲ့ကစားမကိုတကယ်ကိုစိတ်ဝင်စားတာ Norwich City ကနေပြောင်းလာပြီးတဲ့အချိန် Leicester ကိုစပြီးရောက်ပြီးခဲ့ခြေစွမ်းပြခဲ့တဲ့က James Maddison ကို Arsenal ကတော်တော်လေးကိုလိုချင်တယ်ဒါပေမဲ့ခက်တာက24နှစ်ရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမရဲ့တန်ကြီးကပေါင်တန်း50တန်း60လောက်ရှိတယ်ဆိုတော့ Arsenal အနေနဲ့အဲ့လောက်ပေးပါမလားလက်ရှိမှာဘန်ဝိုက်ကိုပဲသူတို့ကတန်း50ပေးခေါ်ထားပြီးဖြစ်တဲ့အတွက်ကြောင့်နောက်ထပ်ဒီကစားမကိုထပ်ခေါ်မလားဆိုတဲ့မေးခွန်းတွေရှိတယ်ဆိုတော့ James Maddison ကို Leicester City က Yuli Tielemans နဲ့အတူတက်တန်းထပ်တိုးဖို့လုပ်နေတဲ့အချိန် Arsenal အသင်းကအရန်ကိုကာလန်ထားတယ်ဘယ်လောက်ထိကာလန်ထားလဲဆိုရင် Arsenal က James Maddison ကိုတပတ်လောက်ခပေါင်2သိန်းထိပေးထားပြီးတော့လက်ရှိ Leicester မှာရနေတဲ့လစာထက်3သိန်းကျော်ကျော်လောက်ကိုအများကြီးပေးထားတယ် Leicester မှာ James Maddison က8000ကျော်9000လောက်ပဲရတာဆိုတော့ Arsenal က2သိန်းဆိုတော့ဒါ3သိန်းကျော်လောက်ထိပိုရထားတယ်ဒီညမှာ Arsenal အသင်းက Reece Nelson တို့ Ainsley Maitland-Niles တို့အပါအဝင်ဒီကစားမတွေကိုအလိုက်ပေးပြီးတော့ပြောင်းရွှေ့ကြီးပေါင်တန်း30လောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတယ် Leicester City ကတော့ရောင်းချဖို့အစီအစဉ်မရှိပေမဲ့ Arsenal အသင်းကအားနဲ့နေတဲ့ကွင်းလယ်ပိုင်းအတွက်အားဖြည့်ခြင်းတို့အတွက်အဲ့ကစားမကိုအရခေါ်ယူချင်နေတာလည်းဖြစ်တယ်ပြည်သက်တင်နေနဲ့ရော Arsenal ကဒီကစားမကိုရနိုင်ဖို့အခွင့်အရေးရှိလားဒီနေ့ရာသီ Arsenal အသင်းရဲ့အပြောင်းရွှေ့ strategy ကိုကြည့်တဲ့အခါအရင်တုန်းကလိုကစားမတစ်ယောက်ကိုရဖို့အရန်ကိုညှိနှိုင်းနေတာထက်ကစားမတစ်ယောက်ကိုသူတို့လိုချင်တဲ့ခြေပေးပြီးတော့တိတ်မညှိတော့ဘဲနဲ့ခပ်ပြက်ပြက်လှုပ်လာတာပါဆိုတော့ဒါ Arsenal ရဲ့ aggressive ဆန်တဲ့အပြောင်းရွှေ့ကလည်းအတိုင်းအတာတစ်ခုတည်းတော်တော်လေးအခြေအနေကောင်းနိုင်တယ်နောက်တစ်ခုကတော့ဒါ Manchester United ကဒီအပြောင်းရွှေ့မှာသူ့အနေနဲ့တကယ့်ကိုအရေးပါတဲ့ပြောင်းရွှေ့မှုလုပ်ရဖို့ရှိတယ်အဓိကကဘာလဲဆိုတော့သူတို့ရဲ့ကွင်းလယ်ကစားမှာဖို့ပါထွက်ခွာသွားရင်သူ့နေရာမှာအစားထိုးမဲ့ replacement လုပ်မဲ့သူပဲဆိုတော့ United ကွင်းလယ်မှာ Matt Tomini ရှိတယ် Fresh ရှိတယ် Marty ရှိတယ်ဒါပေမဲ့လေဖို့ပါလို့အရေးသွေးရှိတဲ့ကစားမတွေတယောက်မှမဟုတ်တဲ့အတွက်ကြောင့်တကယ်ကိုထိတ်တန်းဆင်းရှိတဲ့ကွင်းလယ်ကစားမကိုသူတို့ပြန်လိုချင်တယ်သူတို့ Manchester United ကအခုလောလောဆယ်မှာ Paris Saint-Germain နဲ့ဖို့ပါကြားမှာဆွေးနွေးမှုတွေ Mino Raiola နဲ့ဒါ Leonardo ကြားဆွေးနွေးမှုတွေကြောင့်
ဖော့ပါရဲ့အပြောင်းရွှေ့ဖြစ်သွားနိုင်တဲ့အတွက်သူ့နေရာမှာအစားထိုးမဲ့သူကိုချကြည့်တဲ့အခါဘိုင်မြူနစ်အသင်းရဲ့ကွင်းလက်ကစားမလီရွန်ဂိုရက်စကာကိုတွေ့လာတယ်ဂိုရက်စကာကပြီးခဲ့တဲ့တစ်နှစ်ကျော်ကမှရှော့ကာကနေဘိုင်ယန်ကိုပြောင်းလာခဲ့တဲ့အလွတ်ပြောင်းရွှေ့ခင်းနဲ့ပြောင်းလာခဲ့သူပါသူကိုယ်တိုင်ကလည်းဘိုင်ယန်အသင်းကနေထွက်ခွာသွားချေပုံရလို့စာချုပ်တိချုပ်ဆိုမှုကိုလည်းသူ့အနေနဲ့တိတ်ပြီးတော့အစီအစဉ်မကြပဲသူအသင်းကထွက်ခွာဖို့ကိုပါစဉ်းစားနေတယ်ဒီနေရာမှာနီးပြသေးဂျူလီယန်နာရစ်မန်ကိုယ်တိုင်ကလီဝင်ဂိုရက်စကာဘဲမှာထွက်ခွာသွားမှာမဟုတ်ဘူးလို့ဆိုထားပေမဲ့မန်ချက်စတာယူနိုက်တက်ကတော့အဲ့ဒီကစားမကိုလုံးဝလိုချင်နေတဲ့အတွက်ကြောင့်နွေရာသီမှာသူတို့အတွက်တကယ်ကိုစိတ်ဝင်စားတဲ့ကစားမပါအစောပိုင်းမှာတော့ဒန်ဂလန်ရိုက်စ်အပါဝင်တခြားကစားမတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်ထင်တော့ရာဖီယယ်ဗရန်ကမန်ချက်စတာယူနိုက်တက်ရဲ့ favorite ကစားမဖြစ်ပေမဲ့လေဗရန်ကကျွန်တော်တို့ပြောရရင်အပြောင်းရွှေ့ကတော်တော်လေးနီးစပ်နေလို့နောက်ထပ်ကစားမအဖြစ်ဖိုးပါရဲ့နေရာမှာ replacement လုပ်ရမယ့်ကစားမကိုပဲတင်ဆက်ပေးတာပါဆိုတော့ PA သက်တွေအနေနဲ့အခု Premier League ရဲ့ထိပ်တန်းအသင်းကြီးတွေရဲ့ဒါ6သင်းပါသူတို့လိုချင်တဲ့ကစားမတွေရောဒီနေ့ရာသီတွင်းမှာရောက်လာပါမလားဘယ်ကစားမကအပြင်ခက်ခဲနိုင်ပြီးတော့ဘယ်ကစားမအပြင်ရောက်လာနိုင်ပွဲရှိလဲ PA သက်တွေအနေနဲ့ကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှတ်မှာဝင်ရအောင်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်